ဒီတော့နောက်ဆက်တဲ့ဖေဖော်ဝါရီလတရနေ့တော့စမ်းသူကြီးညင်ကောင်းဆောင်များနေပြည်သူများကိုဖွေးဆွဲသွားရဲ့နေ့2021ခုဖေဖော်ဝါရီလတရနေ့ကိုဘလူးမှာမိနိုင်ခင်မှာမဟုတ်ပါဘူး2021ဖေဖော်ဝါရီလတရနေ့ကဖြစ်ခဲ့နွေဦးဒေါ်လာရင်နွေဦးဒေါ်လာကြီးမှာအသက်ပြီးတော့အကြာရအာသာနေသူရဲကောင်းများကိုလည်းကျွန်တော်တို့ကကမ္ဘာတီတွေ့မိလို့ရမှာမဟုတ်ပါဘူး ပေါ်ကြောင့်ဆန်းအီချင်းကြောင့်ပမာတို့လည်းဆိုအစိုးရရခဲ့ပါတယ်။ပေါ်ကြောင့်ဆန်းဒီစိတ်တမျိုးပြီးရင်တော့စိတ်တည်းရှိတော့ချောင်းကကွယ်ဦးစီးတို့ဖြစ်လာခဲ့ပါတယ်။ထံကိုကလေးဆက်ကွယ်ကုနေစုလိုင်းလာစကိုရက်နေ့ရန်ကုန်မြို့အတွင်းရုံများ၌အာဇာနည်ကိုကြာဆုံးသွားသောကြောင့်ပြည်သူများဝမ်းနဲ့ကြည်ကွယ်ခဲ့ရပါတယ်။ပေါ်ကြောင့်ကြောင့်လည်းကျွန်တော်တို့တက်လာခဲ့ပါတယ်။အမေစုလက်ထက်တွင